ျမဘာပြလို့ဒီလောက်ကိုအခုအချိန်ထိလုံနိုင်တာလဲဆိုတော့ဒီလိုမျိုးပြောတဲ့စကားလေးတွေကရမုံတွက်ကပတ်စံထက်ပိုပြီးရေးကြည့်တယ်။အတရင်ခါကျမှမနေ့ပိုင်း exercise တွေပါရေလို့ဟိုခန္ဓာကိုယ် movement လုပ်လိုက်တော့တနားလေးလောက်လုပ်လိုက်တော့အဲ့ဒီကတော့တော်လေးကိုလူကလေဘာမှထက်လိုချင်စိတ်ငါပတ်စံနေတောက်ရှာအောင်မယ်ငါရဲ့ကိုယ်စီဒီလိုရှိတယ်ဘာတွေပါဆက်လုပ်ရအောင်မယ်ဆိုတဲ့အဲ့ဒီထက်လိုချင်တဲ့မော်တွေကျမမရှိတော့မရှိဘဲနဲ့အကုန်လုံးကနေရာကျပြီးတော့စိတ်ထဲမှာလေလုံးဝကိုချမ်းသာတဲ့စိတ်ဘာမှမလိုချင်တော့ချမ်းသာတဲ့စိတ်ပြည့်လဲပြည့်စုံနေပြီဆိုတော့စိတ်လေးကျမမှာဖြစ်တယ်တခါတလေကြရင်ပတ်စံလုံးဝမလိုအပ်ပေနဲ့အဲ့လိုစိတ်ချမ်းသာသွားတဲ့စိတ်လေးဖြစ်တယ်အဲ့ဒီစိတ်အဲ့ feeling လေးက well is a feeling ကျမလူငယ်တဲ့အဖက်က money plus wealth ဆိုပြီးတော့ Facebook live မှာလည်းကျမအဲ့ဒါကိုအကျယ်လေးကျမပြောပြထားတာရှိပါတယ်နော်အဲ့ချိန်မှာကိုဘာမှမလိုချင်ပဲနဲ့ကိုမှလုံလောက်သွားတာကိုမှပြည့်စုံသွားတာကျမတို့အမြဲတမ်းထပ်ဖြည့်ချင်ကြတယ်ဒါပေမဲ့ကိုဖြည့်နေတဲ့ရေပုံကရေအပေါက်တွေနဲ့ကြီးပဲအဲ့တော့ဘာဖြစ်လဲဆိုကိုဘလောက်ပဲဖြည့်ဖြည့်အောက်မှာအပေါက်တွေဖြစ်နေတယ်အရင်တစ်ပတ်က launch လုပ်လိုက်တဲ့ Potent Prosperity Week 1ကအဲ့ဒီ class မှာပြောတဲ့အမတွေညီမတွေရဲ့ feedback လေးတွေကိုကျမနည်းနည်းလေးဖတ်ပြချင်တယ် Potent World class ကတဲ့ Potent Prosperity Potent World class ကညီမအကြိုက်ဆုံးclass တခုပါပဲ။ဘာလို့လဲဆိုတော့ who i am ကျမကဘယ်လိုလူမျိုးလဲဆိုတာကို share တွေ့ခဲ့တဲ့ class မျိုးပါတဲ့။မနဲ့နာပြောတာ။ Now diamond tier ကြတော့အသေးစိတ်တိတိကျကျသိရလို့အရင်ချိန်ချိန်နဲ့ပါတယ်။ရမုံရဲ့စိတ်အားထက်သန်စွာ teaching style ကိုလည်းအရင်သဘောကျပါတယ်။အထက်ထက်အခါကပြန်နားထောင်ခြင်းစိတ်ဖြစ်ပြီးဆွဲဆောင်မှုရှိတယ်။ကျမရဲ့ class တွေကို join ဖို့ရဆိုတဲ့ခါကျရင်တော့ကျမပြောပြီးဆိုရင်လက်တွေခြေတွေအကုန်ပါလာတာ teaching လုပ်ပြီးဆိုကိုကအရန်ကို passionate ဖြစ်ပြီးတော့အစတင်နေဆိုတဲ့အခါမှာ teaching လုပ်နေပြီးကိုသိတဲ့အရာတွေသူများကိုပြောပြီးဆိုတဲ့ခါကျရင်အရန်ကျမမှာစိတ်အားထက်သန်မှုတွေဖြစ်လာတာအဲ့ဒီအချိန်မှာလဲကျမချမ်းသာတယ်လို့ခံစားရတယ်အဲ့တော့ပတ်စံနဲ့လုံးဝမတက်ဆိုင်သေးဘူးเนาะ world ကကျမနောက်တစ်ခုလောက်ဖတ်ပြချင်တယ် rose ပြောပြထားတာ rose ပြောပြထားတာလေးကသူကအမြဲတမ်းကျမရှိမှာ classes တွေ courses တွေကိုကျမနဲ့အမြဲတမ်းအတူတူ learning လုပ်တဲ့ invest လုပ်တဲ့ညီမပေါ့နော် FMC set and return the note master class တွေ join မှုပါတယ်ရှင်မယုံမှုကိုစသည့်ကလေးက astrology ရောင်းစပြီးစိတ်ဝင်စားလာတာပါအဲ့ဒီကစပြီးတော့ FMC စ join ကလေးကငွေပိုင်းငွေကြေးပိုင်းဆိုင်ရာပို့ပြည့်ပြည့်စုံလာတယ်ဒေါ်လာတောင်းချီဝင်လာပါတယ်အင်ချမ်းမြေအခောက်ရွှေပညာရေးမှာလဲစင်ကာပူက diploma ပေးတဲ့သင်တန်းတက်နိုင်တဲ့အခွင့်အလန်းများစွာရှိလာပါတယ်။ကျေးဇူးအများကြီးတင်ရှိပါတယ်မယုံမုံနဲ့မယုံမုံနဲ့လည်း one on one join နိုင်မှုမျှော်လင့်နေပါတယ်ကြိုးစားနေပါတယ်ရှင်။ How amazing! So happy for you Rose. မတ်တော်ရာကပါပြောလဲဆိုတော့ Thank you so much Mom Scarlett. This potent class is mind blowing. I joined Fumage Circle since 2022 and it changed my life. Thank you so much. အဲ့တော့မတ်တော်ရာပါပြောလဲဆိုတော့ယမုံတို့ကျေးဇူးတင်နေတဲ့ဒီ Potent Prosperity Class ကတကယ်ကို mind blown ဖြစ်သွားပြီးတော့အံ့ဩရပါတယ်တဲ့အာ Fumage Cycle ကလည်း join လာတာ2022ခုနှစ်တည်းကတဲ့သူဘဝကိုအများကြီးပြောင်းလဲသွားစေပါတယ်ကျေးဇူးအများကြီးတင်ပါတယ် How amazing ယမုံပါပြလို့ဒီလောက်ကိုအခုအချိန်ထိလုံနိုင်တာလဲဆိုတော့ဒီလိုမျိုးပြောတဲ့စကားလေးတွေကရမုံတွက်ကပတ်စံထက်ပိုပြီးရေးကြည့်တယ်။ဒီလိုပြောတဲ့စကားလေးတွေကရွှေငွေရတနာတွေထက်ကျမစိတ်ထဲမှာပူပြီးတော့ပီတိဖြစ်ရတယ်။ချမ်းသာတယ် prosper ဖြစ်တယ်ဆိုတာကတကယ်ကိုစိတ်ထဲအတွင်းထဲကလာတဲ့ပီတိဖြစ်တဲ့ feeling လေးဒီ feeling လေးက authentic ဖြစ်တယ်။ Okay ဒါဆိုရင်ကျမနဲ့ activity လေးတစ်ခုလုပ်ကြရအောင်။ I feel wealthy when ကျမဆိုရင် I feel wealthy when I teach.I feel wealthy when I cook. ဦးစိတ်ထဲမှာအလုံးပြည့်ပြည့်စုံပြီးတော့ချမ်းသာရလို့ခံစားရတာကကျမစတဲ့နေဆိုတဲ့အခါမှာပြီးတော့ဟင်းချက်တယ်ဆိုတဲ့အခါမှာပြီးရင်ကျမဒီလိုမျိုးဗီဒီယိုတွေရိုက်နေရဆိုတဲ့အခါမှာလူတွေနဲ့ connect လုပ်ရတယ်ဆိုတဲ့အခါမှာတော့တကယ်ကို deep connection ကိုကိုအမြဲတမ်းကောင်းစားတဲ့သူတွေကိုကိုနှလုံးသားကိုမြင်တဲ့သူတွေနဲ့ကျမစကားပြောရဆိုတဲ့အခါမှာကျမစိတ်ထဲမှာ wealthy ဖြစ်တယ်လို့ခံစားရတယ်။ဆိုတော့အဲ့တော့ကျမကိုအဘယ်အချိန်မှာချမ်းသာရလို့ခံစားရလဲ I feel wealthy တကိုကြိုက်တဲ့ကိုယ့်ရဲ့စိတ်ကြိုက်နောက်ကိုယ့်စိတ်ထဲမှာဖြစ်လာတဲ့ feeling လေးကိုဒီ video ရဲ့ comment အောက်မှာချပြီးတော့ရေးသွားပေးပါတချို့ကကျွန်မကိုလာမေးတယ်အခုချိန်မှာ astrology နဲ့ပတ်သက်တဲ့ class တွေကို join ခြင်းနေဆိုတဲ့အခါကျရင်ကျွန်မတို့ Potent Prosperity Week 2မှာ Well Astrology Prosperity Astrology ကိုအဲ့ဒီကိုယ့်ရဲ့ budget မှာကိုယ့်ရဲ့ money planet ကိုဘယ်လိုရှာရမလဲကိုယ့်ရဲ့ wealth planet ကိုဘယ်လိုရှာရမလဲကျမတို့ဒီ astrology မှာဆိုတဲ့အခါကျရင်ကံအကောင်းဆုံး planet ဖြစ်တဲ့ Jupiter ကကိုယ့်ရဲ့ဒီ birth chart မှာဘယ်နေရာမှာရှိလဲဆိုတာကို week 2မှာပြောသွားဖို့ရှိတယ်ဒီ week 2ကတော့လုံးဝမလွတ်စေပါနဲ့ week 1ကိုကလွတ်သွားတယ်ဆိုတဲ့အခါကျရင်ကျမတို့နောက်ထပ်၄ပတ်ကျန်သေးတယ်เนาะ week 2မှာမဖြစ်မနေဒီ world astrology ကို
လာကြွိုင်းမှာအရှိကပိုတန်ပရော့စပီရီတီကိုတက်နေတဲ့မတ်တော်တာပြောသွားသလိုပဲအကုန်လုံးပွင့်ထွက်သွားမယ်ကိုတခါမှမကြဘူးတဲ့ information တွေဒီ information တွေကရှိလို့ရှိမှန်းအောင်မသိတဲ့ information တွေကိုဒီ well astrology မှာအားလုံးသိသွားလိမ့်မယ် week 4မှာကျွန်မ live section အားလုံးနဲ့လောက်တာပို့ရှိတဲ့အတွက်ကြောင့်မို့ကိစ္စမရှိဘူး week 1ကိုကိုကလွတ်သွားရဆိုတဲ့ခါကြရင်လေကျွန်မကဒီ video တွေအကုန်လုံးက lifetime access ပြန်ကြည့်လို့ရမှာအဲ့တော့လွတ်သွားတယ်စိတ်မကောင်းမဖြစ်နဲ့ week 2 week 3 week 4ကိုလာ join လို့ရသေးတယ်ကိုကအခု week 2ကနေပြန်ပြီးတော့ join နေနေဆိုတဲ့ခါကြရင်ကျွန်မကို comment အောက်မှာဒီ video အောက်မှာလဲ Jupiter လို့ tag လို့ရတယ်ပြီးရင်ကျွန်မ information လေးတွေလည်းကျွန်မပို့ထားပေးမယ်ပြီးတော့ဒီ video post မှာအခုကျွန်မပြောနေတဲ့ Lepasa Potent Prosperity Queen of Wealth နဲ့ပတ်သက်တဲ့ information လေအဲ့ဒီ landing page လေအဲ့ဒီ sales page လေရှိပါတယ်အဲ့ဒီမှာလည်း information အပြည့်အစုံတောပြီးတော့ဖတ်လို့ရပါတယ် Do not miss out again နောက်တစ်ခေါက်မလွတ်မိစေနဲ့တော့